ားလုံးမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပြည်သက်တွေအားလုံးမင်္ဂလာပါ Manchester United အသင်းကအခုလောလောဆယ်မှာသူတို့ကစားမနှစ်ယောက်ရပြီဗျာ Joshua Zirkzee ကိုရပြီတစ်ဖက်က Lanny Yoro ကိုရပြီရပြီးတဲ့အချိန်မှာအခုနောက်ထပ်ကစားမတွေကိုလိုက်တဲ့အချိန်မှာသူတို့အခုလောလောဆယ်မှာကွင်းလယ်ကိုတော်တော်လေး address လုပ်နေတယ်အားလုံးသိထားပြီးသားမန်ဝဲဦးကာဒီကိုသူတို့အသေးသံလိုက်တယ်24နှစ်သားဥရုဂွေးကွင်းလယ်ကစားမက United မှာ United ဖြစ်နေတယ်အခြားအသင်းတွေကကမ်းလန်းနေအခြားအသင်းတွေကသူ့ကိုခေါ်ကျင်သည့်တိုင်အောင် Paris Saint-Germain ကထွက်ရင် Man United အသင်းကိုပဲပြောင်းမယ်လို့ဆိုထားတယ်အဲ့ဒီအချိန်မှာ Manchester United ကဦးကာဒီရဲ့အပြောင်းအရွှေ့မှာနည်းနည်းလေးခေါင်းဆားဆရာဖြစ်နေတဲ့ပြဿနာတွေကျွန်တော်တို့ပြောလို့ပေါ့လေ Paris Saint-Germain က João Navas ကိုခေါ်ဖို့ဦးတည်နေတဲ့အချိန်အဲ့ချိန်မှာပြောင်းရွှေ့ခြေကိုတတ်နိုင်တဲ့မှာ United ရှိကတိုးတောင်းထားတယ်။ Ugadi က United နဲ့ပုံကိုရေးဆိုင်ရာ agreement ရပြီ။ဒါပေမဲ့သူတို့မျှော်လင့်ထားတာက50လောက်နဲ့တန်း50လောက်နဲ့ဖြည့်ရမယ်အစားမှာ PSG က Euro တန်း80ထိတိုးတောင်းလိုက်တဲ့အတွက် Man United ပြည်သက်တော်တော်များများရော United အသင်းတောင်းရှိတော့နည်းနည်းလေးတော့ပောက်ကွဲနေတယ်။ဒါပေမဲ့သူတို့ဒီပြောင်းရွှေ့ကိုအဆုံးတတ်နိုင်ဖို့သူတို့ဘက်ကယုံကြည်နေပြီးတော့ဒါ50ချွတ်ချွတ်55ပတ်ဝန်းကျင်လောက်နဲ့ agreement ဖြစ်နိုင်ဖို့လုပ်တယ်။ဒါပေမဲ့ Manchester United မှာအဓိကဖြည့်ရှင်းရမယ့်ပြဿနာအချို့တစ်ခုရှိသေးတယ်။အဲ့ဒါက Manuel Ugarte ပဲဖြစ်ဖြစ်အခြားကွင်းလယ်တယောက်ယောက်ကိုခေါ်ဖို့ဆိုရင်လက်ရှိကစားမလူစင်းကနေကစားမကွင်းလယ်အနည်းဆုံး2ယောက်3ယောက်ရောင်းဖို့လိုတယ်။သူတို့ရောင်းဖို့စဉ်းစားထားတဲ့အချိန်မှာ Carlo Casemiro ပါတယ်အသက်32နှစ်ရှိပြီ။ဒါလောက်ခလာစာတနည်းကိုတပတ်ကို3သိန်းကျော်လောက်ပေးရတော့သူတို့ Casemiro ကိုတန်း30လောက်နဲ့ရောင်းချင်တယ်။ခတ်တာက Soria Rivia Club တွေကလည်း Casemiro ကိုအဲ့လောက်မပေးချင်တဲ့အချိန်မှာ Enasa တသိန်းရတော့ရှိတယ်။ဒါပေမဲ့ Enasa ကလည်းအခုလောလောဆယ်မှာကာလန်ထားတာမရှိဘူး။ Casemiro ကိုသူတို့ရောင်းမယ်။ Scott McTominay ကိုသူတို့ရောင်းမယ်။ Christian Eriksen ကိုသူတို့ရောင်းမယ်။အဲ့ကွင်းလေ၃ယောက်ကိုအရင်ထုတ်ဖို့လုပ်နေတယ်။ Christian Eriksen ကဒါ Netherlands club တွေပဲဖြစ်ဖြစ် Denmark club တွေပဲဖြစ်ဖြစ်တသင်းသေးကတော့10သန်း15သန်းလောက်နဲ့ United ကယာထားတယ်။ Turkey club တွေက Fenerbahçe တို့ Galatasaray တို့ Beşiktaş တို့လိုအသင်းတွေလည်းရှိတဲ့အချိန်မှာ Manchester United က okay ဒါအခုလောလောဆယ်မှာဒီ Scott McTominay ကိုလည်းထုတ်မယ်။ So Eriksen ရဲ့အပြောင်းအရွှေ့က10သန်း15သန်းနောက်ဆုံး Eriksen ကိုသူတို့သဘောမကျလို့ငွေအဆုံးရှုံးခံပြီးအလွတ်နဲ့ပေးထွက်ရင်လည်းဖြစ်နိုင်ပေမဲ့ Tomney ကလက်ရှိမှာတနှစ်ပဲကြံတယ်။စာချုပ်တနှစ်ပဲကြံပေမဲ့ United ကသူ့ကိုတနှစ်ထပ်တိုးလို့ရတဲ့ agreement ရှိပြီးတော့ Daily Mail ရဲ့အဆိုအရ29နှစ်သား Scott McTominay ကို Fulham ကကမ်းလှမ်းတယ်။ကမ်းလှမ်းမှုက25သန်းနဲ့တန်း30ကျားဖြစ်တယ်လို့ဖော်ပြထားပေမဲ့ United ကပယ်ချခဲ့တယ်။ဆိုတော့ဒါကိုကြည့်ကြပြီ Manchester United ကScott McTominay ရှိကနေအနည်းဆုံး35သန်း40လောက်တော့မျောချင်နေတယ်ဒါပေမဲ့ခတ်တာကစာချုပ်ကတနှစ်ပဲကြံနေဒါ29နှစ်ရှိတဲ့ကစားမကိုဖူလန်ကထပ်ပေးပါမလားဖူလန်ကလည်းဘာလို့စဉ်းစားလဲဆိုတော့တကယ်လို့ Andres Pereira ကိုသူတို့ဆုံးရှုံးခဲ့ရင် at least တော့ကွင်းလယ်ပိုင်းကိုအားပြေဖို့အတွက် Scott McTominay ကိုလိုချင်တယ် Scott McTominay က Andres Pereira ပုံစံမျိုးတော့မဟုတ်ဘူးဒါပေမဲ့သူတို့ကအဲ့ဒါကိုလိုချင်တော့ဖူလန်ကအသေးသံလိုက်တော့ United ကအခု Casemiro ရဲ့အပြောင်းအရွှေ့ကိုအမြန်ဆုံးအဆုံးတတ်နေတယ်ဝယ်မဲ့အသင်းတွေကိုတော့ရှာနေတော့ပဲဒါပေမဲ့လောက်ခလာစားကြောင့်ခက်ခဲနေပေမဲ့ဖူလန်ကအပြောင်းအရွှေ့နည်းနည်းတိုးပေးတာနဲ့ဖြစ်နိုင်တယ်အခုလောလောဆယ်မှာဖူလန်နဲ့ပဲလစ်ကအမရီစမစ်ရိုးကိုလိုက်နေတော့တော်မနေနဲ့စမစ်ရိုးနဲ့ဂျာမာလည်းဘာမဆိုဖြစ်သွားနိုင်တယ်တကယ်လို့အာစနယ်ကစမစ်ရိုးကိုဖူလန်ကရသွားရင်လည်းတော်မနေကိုပဲဂျီမာဝယ်မှာဒါပေမဲ့စကော့တော်မနေကအခုလောဆယ်မှာယူနိုက်တက်ကပထမအကြိမ်ကမ်းလှမ်းထားတဲ့ဖူဟန်ရဲ့ကမ်းလှမ်းမှုကိုပယ်ချထားတယ်ဒီနေရာမှာအဲရီစင်ရဲ့အပြောင်းအရွှေ့ဆိုတော့အဲ့ကွင်းလေ၃ယောက်သူတို့ထွက်သွားမယ်ဆိုရင်သူတို့မှာကိုဘီမိန်နူရှိမယ်မေဆန်မောင်းရှိတယ်ဘရူနိုဖာနန်ဒက်ရှိတယ်အဲ့မှာလည်းသူတို့ကွင်းလယ်၃ယောက်ရှိနေပြီအဲ့ဒါကိုသူတို့ကအခုလောလောဆယ်မှာတကယ်လို့အမန်ဝဲဦးခါဒီကိုပြန်ခေါ်လိုက်ရင်၄ယောက်ဖြစ်သွားမယ်ဆိုဒီဟာကသူတို့လုံလောက်လားဒါမှမဟုတ်ရှင်၃ယောက်စလုံးမထုတ်ပဲ at least တော့၂ယောက်လောက်တော့ပြီး၁ယောက်ထားမလားဆိုတဲ့အချက် Manchester United ကအခု Jarrod Bowen ကိုမခေါ်တော့ဘူးလို့ဆုံးဖြတ်လိုက်တယ် Everton က80လောက်တောင်းနေသူတို့ကပေးဖို့လုံးဝအစီအစဉ်မရှိဘူးရင်းတော့ကျွန်တော်တို့ Any Cruz ကကစားမတွေတောင်းရင်တောင်းသလောက်ပေးနေတဲ့အချိန်မှာအခု United ကအဲ့လိုမလုပ်တော့ဘူးသူတို့လိုချင်တဲ့အပေါင်းကိုသူတို့တတ်မှတ်တယ်မက်ဆီမာသူတို့ပေးနိုင်တာကဒီလောက်ရှိတယ်အဲ့ထက်ပိုတောင်းရင်တတ်တာပဲပြန်လှည့်သွားတယ်ဆိုတော့ Jarrod Bowen အပြောင်းရွှေ့ပြက်ပြီး maybe Matthias Delic အပြောင်းရွှေ့ဖြစ်ကောင်းဖြစ်နိုင်ပေမယ့်အဲ့ဒါလည်းကစားမရောင်းချဖို့ဥမာ Scott McTominay တို့ကွင်းလေကစားမတွေမဟုတ်ဘဲနဲ့ဒီကျွန်တော်တို့ခံစစ်က Harry Maguire တို့ Wan Bissaka တို့ Lindelof တို့လိုကစားမတွေထွက်သွားဖို့ရှိတယ်ဒီနေရာမှာ Manchester United က Palace အပါဝင်တခြားကစားမတွေကိုလည်းရှိအခုတကယ်တော့United ရှင်းလိုက်တာ Fosun တို့ Everton Fernandez တို့ now Kambwala now Marshall ထွက်တယ် now တစ်ဖက်ကဒီတော်တော်များများတဲ့က Rafael Varane တော်တော်များများထွက်သွားတာ United ကနေဆိုတော့ United က wages ပြဿနာတွေတော်တော်များများဖြည့်ရှင်းထားတယ်ဒီတည်းမှာ Sancho Greenwood လည်းသူတို့ထွက်သွားတဲ့အချိန်မှာအခုတိုက်စစ်မှုတယောက်ပေါ့လေအခုလောလောဆယ်မှာတော့ကွင်းလေတယောက်ရဖို့တော့ကွင်းလေအနည်းဆုံး2ယောက်သူတို့ရောင်းဖို့ပြင်ဆင်နေတိုက်စစ်မှုကတော့နောက်ထပ်
option အခြေအနေပေါ်မူတည်ပြီးကြည့်မယ်အငားပဲဖြစ်ဖြစ် low profile ရှိတဲ့ကစားမှာပဲဖြစ်ဖြစ်ခံစစ်ကလည်း low အဲ့ဒီ low အဲ့လိုမျိုး low show ပေါ်မှာမူတည်ပြီးတော့မှဘယ်နောက်ခံခေါ်တဲ့လားမခေါ်တဲ့လား center back option ကိုလည်းသူတို့ကြည့်နေတယ်အခုလောလောဆယ်မှာ united ကတော့ကွင်းလယ်ကိုအရင်ရောင်းချဖို့ပြင်ဆင်နေပြီးတော့သူတို့ရဲ့ကွင်းလယ်ဘက်အတွက် ugardi ရဲ့အပြောင်းအရွှေ့ကိုဆက်လုပ်တယ်တကယ်လို့ ugardi အပြောင်းအရွှေ့မဖြစ်ရင်တော့သူတို့က ravios ကိုလိုက်မှာဥကားဒီအတွက်မပေးဘူးဆို Rabios ကိုသူတို့ခေါ်မှာ။ဘာလို့လဲလီဗာပူးက Rabios ကိုမခေါ်ဘူးလို့ညင်းလိုက်ပြီ။ညင်းလိုက်တဲ့အကြောင်း Adrian Rabios ကိုစိတ်ဝင်စားတာနှစ်သိမ်းပဲရှိတော့တယ်။ Man United နဲ့ Arsenal ပဲ။ Arsenal ကလည်းဘာမှအသံမကြားတော့ Rabios နဲ့စကားပြောတယ် United တသိမ်းပဲရှိတယ်။ဆိုတော့အခုလောလောဆယ်က Manchester United အပြောင်းအရွှေ့ကဒါပဲစတိုက်ဖြစ်နေစေဖြစ်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။